ဂျာမနီနိုင်ငံရဲ့အဒီဗီဒီအန်ဂျလာမာကေဟာကိုရိုနာဗိုင်းရပ်စ်ကူးခံထားရတဲ့ဆရာဝန်နဲ့ထိတွေ့မိထားတဲ့အတွက်မက်စလ22ရက်ကအိမ်မှာချင်းချုံချနေထိုင်ရပြီဖြစ်ပါတယ်။ဒါပေမဲ့အသက်65နှစ်ရှိပြီဖြစ်တဲ့မာကေဟာအိမ်ကနေအလုပ်တာဝန်တွေကိုဆက်လုပ်သွားမှာဖြစ်ပြီးနောက်ထပ်ရက်အနည်းငယ်အတွင်းယောဂစစ်ဆေးမှုတွေလှုပ်သွားမယ်လို့သူမရဲ့ပြောရေးဆိုခွင့်ရှိသူကပြောပါရယ်။မာကေဟာမက်စလ20ရက်နေ့လယ်ပိုင်းမှာနမိုနီးယားကာကွယ်ဆေးထိုးခဲ့ပြီးဆေးထိုးပေးတဲ့ဆရာဝန်ဟာနောက်တော့မှကိုရိုနာဗိုင်းရပ်စ်ရှိနေမှစစ်ဆေးတွေ့ခဲ့ပါရယ်။မာကေဟာအိမ်မှာချေချုံမချမီရုတ်တံကားလွှင့်တဲ့သတင်းစာရှင်းလင်းပွဲတစ်ခုမှာ COVID-19 ထိန်းချုပ်ရေးအစီအမံတွေကိုထပ်မံကြေညာသွားပြီးဂျာမနီနိုင်ငံအတွင်းလူနှစ်ဦးအထက်စုဝေးမှုတွေကိုတားမြစ်ထားတယ်လို့ပြောခဲ့ပါရယ်။တအိမ်တဲအတူနေတာဒါမှမဟုတ်အလုံးနဲ့ပတ်သက်တဲ့စုဝေးမှုကလည်းလို့ဂျာမနီနိုင်ငံသားတွေဟာအပြစ်မှာလူနှစ်ဦးအထက်စုဖွဲ့ခွင့်မရှိဘဲမလိုက်နာတဲ့သူတွေကိုရဲတွေကစောင့်ကြည့်အရေးယူသွားမယ်လို့သိရပါရယ်။ဒီစီမံချက်တွေကိုနောက်နှစ်ပတ်အထိလှုပ်ဆောင်သွားမှာဖြစ်ပြီးစီမံချက်ကာလအတွင်းစားသောက်ဆိုင်တွေဟာပါဆယ်ပဲရောင်းခွင့်ရှိကဘယူတီဆလွန်တွေအနိုင်ခန်းတွေနဲ့တက်တူးဆိုင်တွေပိတ်ထားရပါမယ်။တရုတ်မှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေရောကျလာပြီးတဲ့နောက်ဥရောပဟာဗိုင်းရပ်စ်ဗဟိုချက်ဖြစ်လာခဲ့လို့ဥရောပခေါင်းဆောင်တွေဟာဗိုင်းရပ်ပြန့်မှုကိုထိန်းချုပ်ဟန့်ထားနိုင်အောင်အပူတပြင်းကြိုးစားနေရပြီးဥရောပရဲ့စီးပွားရေးအင်အားအကြီးဆုံးဖြစ်တဲ့ဂျာမနီမှာလက်ရှိ COVID-19 ကူးစက်သူ 24,893 ဦးသေဆုံးသူ 94 ဦးရှိနေပြီးပြန်ကောင်းလာသူမှာ266ဦးရှိနေပါတယ်။